မြန်မာနိုင်ငံတဝန်းတွင်တကူကြည့်ပြီးထင်ပေါ်ကျော်ကြားသောဇေဒီပထုများစွာရှိပါသည်။ထိုအထင်းမှာမှာမြတ်စွာဘုရား၏စံတော်ကိုအဦးဆုံးကိုးကွယ်တည်ထား၍ဇေဒီတည်ထားခဲ့သောဘုရားမှာဘုဒ္ဓထောင်စံတော်ဦးဇေဒီတနည်းအားဖြင့်ကြိုက်တရစံတော်ဦးဇေဒီမှာလည်းတကူကြည့်ပြီးထင်ပေါ်ကျော်ကြားပါသည်။ပထမဦးစွာတပုတ်တ၏ကျောက်ဇေဒီပေါ်ပေါက်လာခြင်းဖြစ်သည်အနောက်မစ္စည်းမဒေတာ၌ဗုဒ္ဓဂေါရမပွင့်တော်မူခြင်းဥက္ကလာပါတိုင်ပောက်ကရဝတိမြို့မှတပုတ်သားနှင့်ပလိကကုံသိန်းညီနောင်တို့သည်ကုံသွယ်ရောင်းဝယ်ရန်အနောက်မစ္စည်းမဒေတာသို့ရောက်ရှိခဲ့ကြသည်ဗောဓိပင်ရှိရာအရက်သို့ရောက်သောအခါလွန်ခဲ့သောငါးဘဝကအမိတော်ဆက်ခဲ့ဘူးသောဘုံမဆုနှဲ့၏အတိပိလမ်းညွှန်မှုကြောင့်ရာဇာယရဏလင်းလွန်ပင်အဝေးဖျားရှင်အားဖူးတွေးခဲ့ရပါသည်အလာသောတင်လဲထောပတ်အစရှိသည်တို့နှင့်ရောဆက်ထားသောပြာမုံစွနှင့်ကျွတ်ချင်မုံတို့ကိုမြတ်စွာဘုရားအားအာဟာရအဖြစ်စက္ကန့်လူရန်ခဲ့ပါသည်မြတ်စွာဘုရားသည်ကုံသိန်းညီနောင်အားတရားဒေသနာဟောကြားတော်မူခဲ့ပါသည်တရားတော်ဆုံး၌လူသားများအလုံးတွင်ပထမဆုံးတရဏဂုံတည်သောသူသားအဖြစ်တပုတ်သားနှင့်ပလိကတို့ကရရှိခဲ့ကြပါသည်ဗုဒ္ဓသာသနာနှင့်တပ်ဝင်ယုံကြည်ပြီးဖျားရှင်အားအရှိတဖြစ်ကိုးကွယ်စည်းကပ်နိုင်ရန်တစုံတရာပေးသနာတော်မူပါရန်တောင်းပန်လျှောက်ထားသောအခါဖျားရှင်သည်လက်ရလက်တော်ဖြင့်ဥကောင်းတော်ကိုတုံးတက်တော်မူရာဆန်တော်ရှင်စုသည်လက်၌ကန့်ညိပါလာခဲ့ပါသည်ဆန်တော်ရှင်ရရှိခဲ့ကြသောတပုတ်သားနှင့်ပလိကတို့အနောက်မစ္စည်းမာမဥက္ကလာပါတိုင်းသို့ရေလန်းခရီးဖြင့်ဆုံစင်းခဲ့ကြပါသည်လန်ခီ၌အစ္စတနာဂရအကောက်ခွန်စိန်၌ဆန်တော်နှစုကိုအကောက်တော်ဖြင့်အတင်းပင်ဆောင်ယူခြင်းခံခဲ့ရပါသည်ထို့ပြင်နရိမောငူ၌ရှိသောဇေယတေနာနဂါမင်းသည်လည်းဆန်တော်မြတ်နှစုကိုသူမိန်ဒရနဂါပိမှန်တွင်ဖွဲ့ထားခဲ့ပါသည်ကုံသိန်းညီနောင်တို့သည်လွန်စွာဝန်းနှင့်နှမျိုးတတလျက်ဆုံစင်းခဲ့ပြီးဥက္ကလာပတိုင်းတကုံမျိုးယခုဘုရထောင်စီတီတရှိရာအရက်မြစ်စိတ်တို့တက္ကရေ103ခုနှင့်ဝါကောင်လားပြည့်ကျော်9ရက်စနေနေ့၌စိုက်ကဲရောက်ရှိခဲ့ကြပါသည်ဥက္ကလာပါမင်းကြီးသည်အာရဝန္တာစွာဖြင့်စစ်ဘူကြီးတထောင်ဖြင့်ရေသူဆင်း၍ဖျားဆန်တော်မြတ်ကိုပစ်ဆောင်ခဲ့ကြပါသည်လမ်း၌ဖြစ်ပျက်သမျှတို့ကိုကုံသိန်းညီနောင်တို့ကဝန်းနေစွာဖြင့်ရှင်းပြခဲ့ကြရာဥက္ကလာပါမင်းသည်မိမိကိုးကွယ်တိုက်သောစံတော်များဖြစ်ပါကလုံးဝမလျော့စေဟု၍အတိတ်ထံပြီးယရနာရွှေကျုပ်တော်ကိုဖွင့်စေရာကျုပ်တော်အတွင်း၌စံတော်ရှိစုကိုအံ့ဩစွာဖူးတွေ့မြင်ကြရပါသည်မင်းကြီးသည်ဝမ်းမြောက်ဝမ်းသာစွာဖြင့်ယခုဗုဒ္ဓထောင်စီတရှိရာကုန်းမြေအရ၌မန်းတကြီးထိုးက6လတိုင်တိုင်ပြည်သူအများဖူးမြော်ခြင်းကိုခံစေပြီးပွေးလန်းတပင်ကိုကြည်ကျေစွာဆင်ရင်ကျင်းပခဲ့ကြပါသည်ထို့နောက်တင်ကုတ္တရကုန်းတော်သို့စံတော်ရှိစုပင့်ဆောင်ယူခဲ့ပါသည်ဥက္ကလာပါမင်းကြီးသည်စံတော်များပင့်ဆောင်ယူခဲ့သောကုန်းသိန်းညီနောင်တို့အားမြတ်ဗုဒ္ဓ၏စံတော်တစုစီပေးဝေလျက်ကြိုက်ရာရ၌ဇေဒီတီထားခွင့်ပြုခဲ့သည်နောင်တော်တဖုတ်သားသည်စံတော်တည်းမြတ်6လတန်တန်ကင်းဝတ်ဆံပေတော်မူရာရ၌အမတ်တရားကြောက်တိုင်ဆိုင်၍နောင်လာနောင်သားများသိစေခြင်းကယရနာမနတ်တရားရက်ကိုရွေးချယ်သတ်မှတ်ပြီးစံတော်မြတ်ကိုကြောက်ဥတုဖြင့်အစင်းစစ်အုံမိုးကာရန်၍ကြောက်စီတီတည်ထားခဲ့ပါသည်ညီတော်ပလိကသည်စံတော်များတင်ကုတ္တရကုန်းတော်သို့ရွှေဝေါ်တော်ဖြင့်ပင့်ဆောင်ကြစဉ်ဥစွာပထမ1900အရက်ဖြစ်သောယခုအခါပန်ဆိုရန်နှင့်မဟာဗန္နုလလန်းဆောင်ရာစံဒီမေတော်ဖျားကြောင်းရှိရာနေရာရက်ကိုရွေးချယ်၍ဇေဒီတီထားခဲ့သောထိုဇေဒီနှစုလုံးကိုစိုက်ပါဇေဒီဟုခေါ်ခဲ့ပါသည်စိုက်စုဒီမှာဖျားဖြစ်ပြီးပါစုဒီမှာနှစ်ဖြစ်သောကြောင့်စိုက်ပါဖျားနှစုသို့မဟုတ်ဖျားညီနောင်ဟုခေါ်ခဲ့ကြပါသည်ညီနောင်နှစ်ဦးရွေးချယ်တည်ထားခဲ့သောကြောက်ဇေဒီများအားမင်းကြီးမှာကိုယ်တိုင်ကြီးကြပ်လမ်းညွှန်ခဲ့ပါသည်မြတ်ဗုဒ္ဓစံတော်ကိုဥစွာပူဇော်ခွင့်ရသောစံတော်ဇေဒီဖြစ်ခြင်းကြောင့်ဘုထထောင်စီတော်ကိုစံတော်ဦးစီတီဟုခေါ်တွင်ခြင်းဖြစ်ပါသည်။
ဇေဒီတော်တွင်ပထမအဦးဆုံးဌာပနာတော်မူသည့်စံတော်မြတ်ဖြစ်ပါသည်။ဗုဒ္ဓမြတ်စွာဝါရောရှစ်ဝါအရာမဟာတဂရီ131ခုနှစ်တွင်အရှင်ဂဝန်ပတိမထေရ၏ပင်လျှောက်ချက်အရာနာဝနာကဗုဒ္ဓသာသနာထွန်းလင်းတောက်ပတော်မူမည်တထုံပြည်သို့နောက်ပါယဟန်များနှင့်အတူကြွရောက်တော်မူခဲ့ပါသည်။တထုံပြည်သို့အရောက်မြို့နှင့်မနီမဝေရှိမြတ်သပိတ်တောင်တော်မြတ်တွင်တည်င်းသုံးတော်မူစဉ်ရတေကြီးများနှင့်တကွာမင်းနှင့်ပြည်သူပြည်သားအပေါင်းအားခုနှစ်ရက်ပလုံတရားရည်ဤတက်ကြွတော်မူခဲ့ပါသည်။တရားနာပရိသတ်အပေါင်းတရဏဂုံသီလ၌မြဲ၍အကုသို့မှုကင်းကသူစီရတရား၌ပြောင်းမွေးကုန်ကြပါသည်။ဖျားရှင်ထံဥစွာရောက်ရှိခဲ့ကြသောရတေကြီး၆ဦးတို့သည်မြတ်ဗုဒ္ဓ၏ကိုးကွယ်အတော်အရာကိုတောင်းပန်လျှောက်ထားရမှာဗုဒ္ဓမြတ်စွာဘုရားရှင်မှာဥကောင်းတော်ကိုလက်တော်ဖြင့်တက်၍ပါလာတဲ့စံတော်မြတ်၆ဆူကိုပေးသနာတော်မူခဲ့ပါသည်။တထုံပြည့်ရှင်သီရိတောကတိတ်တဓမ္မသီဟရာဇာမင်းသည်ဘုရားရှင်ထံမှစံတော်မြတ်ကိုပေးသနာရန်တောင်းပန်လျှောက်ထားတော်လေ။ဘုရားရှင်မှာပေးသနာခြင်းမတန်သည့်သဖြင့်ဘုရင်မင်းမြတ်အားယခုအချိန်၌မတောင်းအပ်သည်။ငါဘုရားပရိနိဗ္ဗာန်ဆံဝင်တော်မူလျင်40သောသွားတော်မှာတဆူသောသွားတော်သည်33ဆူသွားတော်မူ၍စန္ဒကူထင်းမုံကြားမှရှင်ကဝံပတိမထေပင်ဆောင်ပြီးပေးလက်တံဟုမိန့်တော်မူခဲ့ပါသည်။ရတေကြီး၆ဦးတို့အားဗုဒ္ဓမှစံတော်ပေးသနာတော်မူသောအခါအခြားပုဂ္ဂိုလ်၉ဦးတို့မှလည်းစံတော်များတောင်းခံကြရာ၎င်းပုဂ္ဂိုလ်များကိုလည်းပေးသနာတော်မူခဲ့ပါသည်။မင်းကြီးသည်ဤသို့အကြံဖြစ်ခဲ့ပါသည်။ငါသည်နိညာမရွေသေးပေးရှိသည်33စုသောတော်တော်များမရရှိမီကံတော်ကုန်နိုင်သည်ဖြစ်၍စံတော်ကိုပူဇော်ရန်ငါသည်တောင်းပန်လျှောက်ထားမှအသင့်မြူအကြံဖြစ်ကဖယားရှင်ထံဒုတိယအကြိမ်တောင်းပန်လျှောက်ထားခဲ့ပါသည်အချိန်ကြပြီကိုသိရှိသောဖယားရှင်သည်တထုံပြည့်ရှိမင်းအားစံတော်မျက်နှာစုကိုပေးသနာတော်မူခဲ့ပါသည်အခြားပုဂ္ဂိုလ်တို့သည်စံတော်တဆူစီသာရရှိကြတော်လေပြေမင်းမြတ်အားစံတော်နှစုချင်းမြင်ရခြင်းမှာဖယားရှင်အားပေးဆောင်ပေးရန်ရှင်ကဝံပတိမထေအားတောင်းပန်လျှောက်ထားရရင်ဗဒါနာပုဂ္ဂိုလ်ဖြစ်နေသောကြောင့်စံတော်နှစုကိုချီးမြှင့်တော်မူခဲ့ခြင်းဖြစ်သည်ဗုဒ္ဓမြတ်စွာဘုရားရှင်ချီးမြှင့်တော်မူခဲ့သောစံတော်နှစုအနက်ပထမစံတော်ကိုမြတ်တပိတ်တောင်ရှိမြတ်တပိတ်ဇေဒီတော်၏မြောက်ဖက်ရန်၌ဇေဒီတည်၍ဌာပနာခဲ့ပါသည်ဒုတိယစံတော်ကိုမူသူရဒေနာအမတ်ကြီးအနှင်း၍တင့်လျော်ဒေတာ၌ဇီဒီတီကဌာပနာရန်ခွင့်ပြုတော်မူခဲ့ပါသည်။သူရဒေနာအမတ်ကြီးသည်ဗုဒ္ဓ၏စံတော်မြတ်အားအထီးကရနေရာဖြစ်သောတင်ကုတ်တရဂုံတော်ရှိရွှေတကုံစီတော်မြတ်၏အရှိတောင်တော်ဒေတာတွင်ရှိသည့်စံတော်ရှိစု6လတိုင်ကင်းဝတ်တော်မူရာတပုဒ္ဒ၏ကျောက်စီတော်၌ထေတွင်းဌာပနာ၍ဇီဒီတော်ကိုထပ်မံပြုပြင်တော်မူခဲ့ပါသည်။ထို့ကြောင့်ဘုရားထောင်ကျိုက်တီးအစံတော်ရှင်စီရီတော်၌ဒေတပုဒ္ဒထာပနာထားသောစံတော်ဦးတစုနေသူရဒေနာအမတ်ကြီးထာပနာထားသောစံတော်မြတ်တစုစုစုပေါင်းစံတော်မြတ်နှစုရှိသွားပြီဖြစ်သည်သာသနာတက္ကရေ238ခုနှစ်တွင်တီဟိုကျော၌အလွန်ကြောက်မွက်ပွဲကောင်းသောရေပီးနှင့်ကြုံတွေ့ခဲ့ရပါသည်ထိုရေပီးကိုတားဆီးနိုင်သောအရာမှာအလွန်ဖုံးတခုကြီးသည်ဝေပုံလပရမယယရနာဖြစ်ကြောင်းနှင့်ထိုပရမယယရနာမှာသူဝနဘူမိတထုံပြင်း၌ရှိသည်ဟုကြားသိရသဖြင့်တီယိုကျွမယဟန္တာရှင်မြတ်မဟိန္ဒသည်၎င်း၏တပည့်ယင်းအရှင်ယတအရှင်သောနာအရှင်သူခိဦးစီးတို့ယဟန္တာရှင်ပါတို့အားဖျားရှင်၏စံတော်16စုဓာတ်တော်32စုနှင့်အတူဓမ္မလက်ဆောင်ပေး၍စေလွတ်တော်မူခဲ့ပါသည်သူဗရမယယရနာသည်တထုံပြိ၌မရှိတော်ကြောင်းမူလပိုင်ဆိုင်သောမဏိဒီပကျွန်း၌ပြန်လည်ရောက်ရှိနေကြောင်းသိရသောယဟန္တာရှင်ပါတို့သည်မဏိဒီပကျွန်းသို့ရောက်ရှိလာခဲ့ကြပါသည်။ထိုအချိန်ကမဏိဒီပကျွန်းတွင်ဘောဂဒေနာပွဲခံတိဟဒီပမင်းဆိုဆန်နေသောကာလဖြစ်သည်။ယဟန္တာရှင်မြတ်ရှင်ပါတို့သည်ဒေဝနံပိယတိတ်တာမင်းကြီးအနှင်းလိုက်သည့်စံတော်16စုနှင့်ဓာတ်တော်ဆက်နှစ်စုတို့အားတိဟဒီပမင်းအားအနှင်း၍
အကြောင်းစုံရှင်းပြခဲ့ပါတယ်။စံတော်တမျက်ကိုရရှိတော်မူခဲ့သောမင်းကြီးသည်အတိုင်းမသိဝမ်းမြဝမ်းသာပြလျက်အလိုရှိသောဝေပုံလဗရမယတနာကိုအရှင်တို့ထံပေးအပ်၍မဏိဒီပကျွန်းသို့တဖန်ပြန်ကြွပြီးသာသနာပြုပါရန်တောင်းပန်လျှောက်ထားခဲ့ပါသည်။ဂရီအတိုင်းယဟန္တာရှင်မြတ်တို့သည်မဏိဒီပကျွန်းသို့ရောက်ရှိပြီးဖျားရှင်ဤသာသနာတော်ကိုဆုံးမဟောကြားတော်မူရာဘရင်မင်းမြတ်နေတကွတိုင်းသူပြည်သားများမှလွန်စွာရှင်လန်းအားရခဲ့ကြပါသည်။တိယဒီပမင်းသည်ရရှိလာသောစံတော်ထက်တော်များကိုအရှင်ယတ္တအမှုပြုသောယဟန္တာများနှင့်ညီနိုင်တိုင်ပင်၍ဇေယျော၁၁စုနှင့်တင်ကြီးကိုလုံးတိဆောက်တော်မူခဲ့ပါသည်။တန်လင်းကျွန်းတိယဒီပမင်းကြီးစေခိုင်းချက်အရာမဟာပစ္စသေနာပတိအမတ်ကြီးသည်မိမိဆရာတော်ဖြစ်သောကျောင်းကွန်ယဟန်နှင့်တိုင်ပင်ပြီးနောက်ရွှေရကုံဇေယျော၈တောင်ရဲ၌ရှိသည့်တပုဒ္ဒဆန်တော်တစုသုရသေနာအမတ်ကြီးဆန်တော်တစုထာပနာထားသည့်ကြိုက်တည်းရဇေယျော၌တတိယမြောက်ဆန်တော်နှင့်ဓာတ်တော်များကိုထက်သွင်းထာပနာ၍စီရီတော်ကိုထပ်မံတိုင်းချုံအပေါ်ကငုံကတင်နှိုင်းယုံစီရီတော်ကိုတည်တော်မူခဲ့ပါတယ်။စံတော်နှင့်တက်တော်များကိုထာပနာထည့်သွင်းရ၌စံတော်မြတ်ကိုလက်တဆစ်ခန့်ရှိရွှေကျုပ်ဖြစ်ထည့်၍ထိုရွှေကျုပ်ကိုစီရီငယ်အတွင်းသွတ်သွင်းထားခဲ့ပါတယ်။ကြောက်ညူချကလပ်ပေါ်၌ရွှေစီရီကိုတင်တော်မူပြီးယဟန္တာဖူးမြော်နေပုံကိုငုံ၍ကြောက်ညူကျုပ်ဖြစ်ဖုတ်ဝုတ်ထားခဲ့ပါတယ်။သူအပေါ်မှနေ၍ဂဝန်ကြောက်ကြုတ်ဖြင့်ထပ်မံဖို့အခါဇေယျော်စံတော်တိုက်အတွင်အောက်သို့အနက်ခွနတောင်တူးကဂဝန်ကြောက်ကြောက်ညိုပြားတို့ဖြင့်ခင်းချင်းကာယံပိတ်ဆို့ပြီးနောက်ဓာတ်တော်တိုက်ကိုကြောက်ညိုပြားပိတ်၍၎င်းအပေါ်မှဂဝန်ကြောက်ပြားကိုထိလုပ်ပြီးကြောက်စာကပီးရေထိုးခဲ့ကြပါသည်။ထိုအခါမှစ၍ကြိုက်တရဟူသောအမိတော်ဖြင့်ဇေယျော်မှထင်ရှားလာခဲ့ပါသည်။မင်းဆက်ဆက်ပြုပြင်ထွေးသိမ်းဆောက်ရှောက်လာခဲ့သောကြိုက်တည်းရဲ့စံတော်ဦးစီရီတော်မှာဒုတိယကဘာစစ်တွင်တက္ကရီ1305ခုနှစ်ဒဇောင်းမုံလာဆန်းစနေရက်တနင်္လာနေ့၈ရက်၁၇လ1943တွင်မဟာမိတ်လေရင်ပြန်များဘုံချဲချသည်ဖြင့်စီရီတော်မှာလုံးဝနှီးပါပြိုကျပျက်စီးခဲ့ပါသည်ဘုံခ၍ပျက်စီးခဲ့ရသောစီရီတော်အားအသက်ပြန်လည်တည်ဆောက်နိုင်၏အတွက်စီရီတော်ပြန်လည်တည်ဆောက်၏အဖွဲ့ကိုတကယ်1308ခုနှစ်ဝါဇူလာပြည်ကျော်ရှိရက်တနင်္ဂနွေနေ့27ရက်9လ1946တွင်အဖွဲ့ဝင်29ဦးဖြင့်ဖွဲ့စည်းခဲ့ကြပါသည်။စာဦးတင်ဦးဆောင်သောဇေယျော်ပြန်လည်တည်ဆောက်ရေးအဖွဲ့ဝင်များသည်ပြည်သူ့ကအင်ဂျင်နီယာပညာရှင်များနှင့်တိုင်ပင်ညီနိုင်း၍ဘုရားထောင်ဇေယျော်ကိုစတင်တည်ဆောက်နိုင်ရန်ပြိုကျပျက်စီးနေသောအုပ်ပုံကြီးကိုရှင်းလင်းဖယ်ချကြရမှာမူလမြေရင်းဌာပနာတိုက်ကြီးအတွင်းရှိ၆စီရွှေချ၆စီဒီရွှေစီဒီအထက်တက်ဝန်းရံထည့်သွင်းဌာပနာထားသည့်တရုပ်ဖြင့်လုံးကာရွှေချထားသောစံတော်မြတ်နှင့်အတူမုံညင်းစီအရွယ်များရှိသောဓာတ်တော်နှစုကိုတက္ကရီ1309ခုနှစ်ကုစုံလာဆန်းစနေရက်တရက်5လ1949ဇာတာပတိနေ့နံနက်6နာရီ55မိနစ်အချိန်တွင်တွေ့ရှိဖူးမြော်ခဲ့ရပါသည်အသည့်ပြန်လည်တည်တော်မူမည်ဇေယျော်ပုံစံကိုစာဦးတွင်နေတချို့လူကြီးများကစံတော်မြတ်ကိုအများပြည်သူဖူးမြော်နိုင်ရန်လှိုင်းဖြစ်တည်ထားလိုတော်လဲတချို့ကမူလှိုင်းဖြစ်တည်ပါကပုံမကုန်ချမိငွေပမာဏများလွန်သဖြင့်ဇေယျော်ကြီးတည်လိုကြောင်းဝိဝါဒကွဲပြားခဲ့ကြပါသည်ထို့အခါစာဦးတွင်မှပုံမကုန်ချမိငွေပမာဏကိုမိမိစိုက်ထုတ်လူတန်းမီဟုဆိုသောအခါအလုံးကသဘောတူလက်ခံကြသဖြင့်တကယ်1309ခုနှစ်ပြာသူလာပြည်ကျော်9ရက်4ရက်တလ1948ခုတနင်္ဂနွေနေ့နနက်8နာရီ54မိနစ်တွင်ရွှေပနက်တော်စိုက်တူခဲ့ကြပါသည်၄နှစ်ကြာသောအချိန်တကယ်1313ခုနှစ်ပြာသူလာဆန်းရှိရက်4ရက်တလ1952တောက်ကြနေ့မှာစာဦးတွင်ဦးဆောင်သောဇေတော်ပြုပြင်တည်ဆောက်ရေးအဖွဲ့ဝင်များနှင့်အတူအစိုးရအဖွဲ့ကိုစားဦးနူသာသနာ၏အဖွဲ့ကိုစားဦးဝင်ပြည်သူပြည်သားများကိုစားဦးသိမ့်မောင်ကမင်္ဂလာအချိန်နနက်7နာရီ35မိနစ်တွင်ပိန်ထဲတိုင်တော်ကြီးကိုပန်းရထားဖြင့်ဇေယျတော်အထက်သို့တင်ဆောင်ဆိုင်ထူခဲ့ရာမွန်းတဲ12နာရီတိတိတွင်အောင်မြင်စွာဆင်နွှဲနိုင်ခဲ့ကြပါသည်ညံတော်အမည်132ပေ9လက်မှရှိသောဘုရားထောင်ဇေယျတော်မြတ်ကြီးကို
ရွှေတင်ငန်းကလူပြီးနောက်1316ခုနှစ်တပေါင်းလာပြည့်နေ့ရှိရ3လ1955တွင်ရေစက်သုံးချအမြတ်ပေးဝေကယနေ့မြင်တွေ့ဖို့မျှော်နေရသောစီရီတော်ကိုတည်ထားနိုင်ခဲ့ကြပါသည်။လိုင်ကိုအတွင်းရှိ9000နက်ရှိသောစံတော်တိုက်ကို3000ထပ်မံ၍မြင့်တင်၍စံတော်နှင့်တတ်တော်များကိုသရုတ်သီရိတုဒ္ဓမတထေးကြီးစာဦးတွင်လူတန်းသည်စိန်ရွှေရတနာစီချဲထားသောစင်စွဲကျောင်းဆောင်ဘုရားပလင်တော်ဝေယနေ့တိုင်းစံပေတော်မူနေသည်ကိုဖူးမြော်နိုင်ကြပါသည်။ဟုတ်ကဲ့ကျွန်တော်ခုဖတ်ပြပေးသွားခဲ့တာကတော့ပို့တထောင်စီရီတော်ခြိုက်တည်းရဲ့ဇီတော်မြတ်ကြီးရဲ့တမိုင်းကိုဖတ်ပြပေးသွားခဲ့တာဖြစ်ပါတယ်။မကြခင်ကပဲဒီပို့တထောင်စီရီတော်မြတ်ကြီးကိုကျွန်တော်ကိုယ်တိုင်သွားရောက်ဖူးမြော်ပြီးတော့နေရာအဆုံမှာရိုက်လာခဲ့တဲ့ဗီဒီယိုလေးတွေကိုပြန်လည်ပြီးတော့ vlog တစ်ခုလုပ်ပြီးတော့ပြန်လည်တင်ပေးသွားမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးများကြီးတင်ပါတယ်။